သူကလည်းစားမယ်ဆိုတာကြီးပဲနော်စားမယ်ဆိုတာကြီးပဲရော့စားစားစားလားမနေကမနေกินเดียวရော့ညနေတခွားဒီနဲ့မုတ်ဖက်နဲ့ထောင်းလိုက်ဒါပဲစားတော့မယ်ဒါပဲစားပါတော့မယ်ရှင်ဟုတ်မှာသူကတော့သူ့မိဘပဲစားသူစားချင်တယ်နိသူစားချင်တာတခုမှမရှိဘူးအကုန်စားချင်တယ်လူတော်မဆိုင်ကြည့်လူကိုကြော်ပေးထားတာခါချစ်ချီပေါ့လေဟမ်ခါချစ်ချီလေးပေါ့လေဟမ်ဘလို့သဘောမျိုးလို့အော်စားမလားမစားနဲ့စားလို့မရဘူးနော်စားလို့မရဘူးထောင်းတယ်ပေါ့လေစားချင်တယ်ပေါ့လေဟမ်